ိုးရတာတွေကြောင့်ပါရင်းမှာဘူးလို့နေနေဒေါက်တာလော MRTV 4မှာထုံလင်းပြသနေပြီးတော့ပြည်သက်တွေအကြိုက်ဖြစ်နေတဲ့မဲချူရုတ်တံဇလန်းတွဲရကွေနောက်ွယ်ရပုံရိပ်တွေကိုပြန်လည်ကူးယူပြီးတော့ပြည်သက်တွေအတွက်ဖော်ပြပေးလိုက်ပါတယ်Oh, cool.